ာပါရှင်ဒဝဲခရိုင်ပြန်ကြားရေးနှင့်ပြည်သူ့ဆိုင်ရာဦးစီးဌာနအနေနဲ့ပြည်သူတွေအသိပညာပို့သူတွားရရှိစေဖို့အတွက်ဌာနဆိုင်ရာများနဲ့ပူးပေါင်းပြီးတော့အွန်လိုင်းသိပညာပေးတော့ပ်ရှိုးစီစဉ်တွေကိုရိုက်ကူးထုတ်လွှင့်ပေးလျက်ရှိရာဒီကနေ့မှာတော့ဒဝဲမျိုးအမှတ်30လူကုန်ကူးမှုတားဆီးနှင့်နှင်းရေးရတပ်ဖွဲ့စုနဲ့ပူးပေါင်းပြီးတော့လူကုန်ကူးမှုတားဆီးနိုင်နှင်းရေးအသိပညာပေးတော့ပ်ရှိုးစီစဉ်ကိုရိုက်ကူးထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်ရှင်လူကုန်ကူးမှုဆိုတာဘယ်လိုခေါ်ပါသလဲလူကုန်ကူးမှုနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြည်သူတွေကြည်ကြဲပြတ်ပြတ်သိရှိစေဖို့အတွက်ဆွေးနွေးပေးပါအောင်ရှင်လူကုန်ကူးမှုဆိုတာကိုအယိုးရှင်းဆုံးရှင်းပြရရင်လူသားချင်းချင်းစာနာမှုကိမဲ့စွာဖြင့်ခေါင်းမုံဖြတ်အမျက်ထုတ်သောလူခွေရေးချိုးဖောက်မှုဖြစ်ပါတယ်ခေတ်သစ်ကြေးကျွန်းစနစ် modern slavery လို့လည်းခေါ်ဆိုကြပါတယ်လူခွေရေးနဲ့ဂုံသိက္ခာကိုချင်းချောက်ယုံတာမကလူဖွဲ့စည်းကိုလည်းထိခိုက်စေတဲ့ပြစ်မှုတစ်ခုဖြစ်ပါတယ်လူကုန်ကူးမှုကိုကျွန်တော်တို့ဥပဒေအရဆက်ပြီးတော့မှရှင်းပြမယ်ဆိုလို့ရှိရင်ပုဂ္ဂိုလ်တူဟာအခြားပုဂ္ဂိုလ်တူရဲ့တဘောတူညီချက်ရှိသည်ဖြစ်စေမရှိသည်ဖြစ်စေခေါင်းမုံဖြတ်မှုပြုရန်အလို့ငါပေါ်ပြပါနီလန်းတရရက်ကိုအသုံးပြုပြီးတိမ်သွင်းစုဆောင်ခြင်းတည်ယူပို့ဆောင်ခြင်းလွှဲပြောင်းခြင်းရောင်းချခြင်းဝယ်ယူခြင်းငှားရမ်းခြင်းငှားယူခြင်းခိုးလုံခွင့်ပေးခြင်းသို့မဟုတ်လက်ခံခြင်းတို့ဖြစ်ပါတယ်နီလန်းတရရက်ဆိုဒီမှာချင်းချောက်ခြင်းအင်အားသုံးခြင်းအခြားနည်းဖြင့်အနိုင်ထက်ပြုခြင်းသွေးဆောင်ခေါ်ယူခြင်းလိမ်လည်ခြင်းလှည့်ပြခြင်းလုံပိုင်ခွင့်သို့မဟုတ်ခွင့်အာဏာကိုအသုံးစားအလွယ်သုံးစားပြုခြင်းယက်တီရန်ခက်ခဲသောအခြေအနေကိုအခွင့်ကောင်းယူ၍အလွယ်သုံးစားပြုခြင်းထို့သူအပေါ်ချုပ်ကင်နိုင်သူသို့မဟုတ်တနည်းနည်းလွှမ်းမိုးနိုင်သူ၏သဘောတူညီချက်ရရှိရန်ငွေကြေးပစ္စည်းသို့မဟုတ်အခြားအကျိုးမြတ်တစ်စုံတစ်ရာကိုပေးခြင်းသို့မဟုတ်လက်ခံရယူခြင်းတို့ကိုဆိုလိုတာဖြစ်ပါတယ်ကျွန်တော်တို့ဒီလူကုန်ကူးမှုမှာအဓိကအကျဆုံးအချက်တစ်ခက်အချက်အနေနဲ့ကတော့ခေါင်းမုံဖြတ်မှုဖြစ်ပါတယ်ဥပဒေမှာတော့ဖော်ပြထားတဲ့ခေါင်းမုံဖြတ်မှုဆိုတာကတော့ပြည့်တသာဖြင့်အတ္တမပြုလုပ်စေခြင်းသို့မဟုတ်အချာတနည်းနည်းဖြင့်ကာမဆိုင်ရာအတ္တမပြုလုပ်စေခြင်းအတ္တမအလုခိုင်းစေခြင်းသို့မဟုတ်အတ္တမဝန်ဆောင်မှုပေးစေခြင်းကြိုပြုခြင်းသို့မဟုတ်ကြေးကျွန်ကဲ့သို့ခိုင်းစေခြင်းကျွေးမြီဖြင့်နှောင်ဖွဲ့ခိုင်းစေခြင်းအတ္တမလက်ထပ်စေခြင်းအတ္တမတောင်းရန်ခိုင်းစေခြင်းကိုဝင်အငှားဆောင်စေခြင်းအကျိုးမြတ်တစ်စုံတရားရရန်အလို့ငါလိမ့်လေလှည့်ပြားပြီးကလေးတငယ်များအားမွေစားခြင်းခန္ဓာကိုယ်အင်္ဂါစိတ်ပိုင်းအားထုတ်ယူဖယ်ရှားခြင်းရောင်းချခြင်းသို့မဟုတ်အခြားတနည်းနည်းဖြင့်အလွယ်ဆုံးသားပြုခြင်းတို့အပြင်ယင်းတို့ပြုရမှရရှိသောငွေကြေးပစ္စည်းသို့မဟုတ်အကျိုးမြတ်တစ်စုံတစ်ရာကိုဓာတ်ရိုက်ဖြစ်စေတည်ဝဲရည်ဖြစ်စေလက်ခံရယူခြင်းသို့မဟုတ်လက်ခံရယူရန်သဘောတူခြင်းကိုဆိုလိုတာဖြစ်ပါတယ်ဆက်လက်ပြီးတော့ဘူကွန်ကူမှုတားဆီးနေတဲ့ဥပဒေကိုလည်းအကျဉ်းချုပ်ဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့ပါကျွန်တော်တို့ရခင်ကလူကွန်ကူမှုတားဆီးကာကွယ်ဥပဒေကို2015ခုနှစ်စက်တင်ဘာလ13ရက်နေ့မှာစတင်ပြဋ္ဌာန်းပြီးတော့မှာကျွန်တော်တို့အသုံးပြုခဲ့တာဖြစ်ပါတယ်2022ခုနှစ်ဇွန်လ16ရက်နေ့မှာတော့ယခုတည်ဆဲဥပဒေဖြစ်တဲ့လူကုန်ကူးမှုတားဆီးနေတဲ့ဥပဒေကိုပြင်ဆင်ပြဋ္ဌာန်းခဲ့ပါတယ်အခုပြဋ္ဌာန်းထားတဲ့လူကုန်ကူးမှုတားဆီးနေတဲ့ဥပဒေမှာအခန်း12ခန်းပုံမှန်ပေါင်း66ခုပါဝင်တာဖြစ်ပါတယ်အဲ့တော့လူကုန်ကူးမှုကျူးလွန်သူများအတွက်ပြစ်မှုနဲ့ပြစ်ဒဏ်များကိုတော့ဒီဥပဒေရဲ့အခန်း30မှာပုံမှန်35မှ46အထိဖော်ပြထားတာဖြစ်ပါတယ်။အဓိကအဖြစ်အမျိုးသမီးနဲ့ကလေးတငယ်များပေါ်မှာပြစ်မှုကျူးလွန်ရင်အနည်းဆုံးထောင်ဒဏ်10နှစ်ကနေအများဆုံးထောင်ဒဏ်တစ်သက်ချမှတ်ခံရမယ့်အပြင်ငွေဒဏ်ကိုလည်းချမှတ်ခံရမှာဖြစ်ပါတယ်။အဲ့ဒီနေရာမှာဒီဥပဒေရဲ့အမြင့်ဆုံးပြစ်ဒဏ်ကတော့တည်ဒဏ်အထိဖြစ်ပါတယ်။အနည်းတိုင်းတနည်းသားကြီးအတွင်းမှာလူကုန်ကူးမှုတားဆီးတာကိုရင်းနဲ့ပတ်သက်ပြီးဆောင်ရွက်နေမှုချင်းတွေကိုလည်းဆွေးနွေးပေးပါအောင်ရှင်။ဟုတ်ကဲ့ပါ။ကျွန်တော်တို့လူကုန်ကူးမှုတားဆီးနေတဲ့တပ်ဖွဲ့ဝင်များအနေနဲ့တင်နေရတိုင်းဒေသကြီးအတွင်းအစစ်အစစ်သောတက်ဆိုင်ရာတိုက်ဒေသကြီးခရိုင်မြို့နယ်ရက်ွက်ကျွရအုပ်စုအထိလူကုန်ကူးမှုတားဆီးကာကွယ်ရေးအဖွဲ့များမိဘအဖွဲ့စည်းများနဲ့အတူပူးပေါင်းပြီးတော့မှကျွန်တော်တို့တက်ကတိုကောလိပ်ခြေကံပညာထက်တန်းကျောင်းများဌာနဆိုင်ရာအဖွဲ့စည်းများเนาะကျွန်တော်တို့ဒီတိုက်ဒေသကြီးအတွင်းမှာရှိတဲ့ဝေးပြေးရင်ရနာစခန်းများလေးစိတ်များနဲ့ပူးပေါင်းစစ်ဆေးရေးဂိတ်တွေမှာလူကုန်ကူးမှုအသိပညာပေးဟောပြောပွဲများကျင်းပပြုလုပ်တယ်ပြီးတဲ့ခါကျလို့ရှိရင်အသိပညာပေးလက်ကမ်းစာဆောင်များဖြန့်ဝေပေးပါတယ်။ဒါအပြင်အသိပညာပေးမြေဆိုင်ပိုစတာများကိုလည်းเนาะကျွန်တော်တိုင်းဒေသကြီးအတွင်းမှာစိုက်ထူပေးနိုင်ခဲ့ပါတယ်။ကျွန်တော်တို့ပူပေါင်းစစ်ဆေးရေးဂိတ်တွေ၊နတ်ဆက်စစ်ဆေးရေးဂိတ်တွေမှာတစ်ဖက်နိုင်ငံကိုတရားမဝင်သွားရောက်လုလုငိုင်းကြမဲ့ကျွန်တော်တို့ရွှေပြောင်းလုပ်သမားတွေကိုတားဆီးအသိပညာပေးဆွေးနွေးပြီးတော့မှနေရာတို့ပြန်လည်ဆီလွှတ်ချင်းကိုလည်းကျွန်တော်တို့ဆောင်ရွက်ပေးလျက်ရှိပါတယ်။ကျွန်တော်တို့နိုင်ငံတော်အနေနဲ့လူကုန်ကူးမှုတားဆီးနေနေရေးကိုအမျိုးသားရေးတာဝန်တရားဖြစ်ချမှတ်ဆောင်ရွက်နေတာဖြစ်ပါတယ်။အဲ့တော့ပြည်သူတူးချင်းနေဖြင့်လေလူကုန်ကူးမှုမခံရစေရေးပေါ့မိမိကိုယ်တိုင်အသည့်တတိဖြင့်ကာကွယ်နေထိုင်ခြင်းဖြင့်လေအမျိုးသားရေးတာဝန်ကိုအတူတကွပူးပေါင်းဆောင်ရွက်ရာရောက်ပါတယ်။နောက်ထပ်ကျွန်တော်
ဒီပြည်သူကိုအတိပေးဖြစ်ဆက်ဆွေးနွေးလိုတာကတော့လူကုန်မှုနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့သတိပေးတိုင်ကြားလိုရဲဆိုလို့ရှိရင်တော့ကျွန်တော်တို့အတိပေးတိပညာပေးလက်ခံစာဆောင်တွေအတိပညာပေးမြေဆိုင်ပို့စာတွေမှာကျွန်တော်တို့ဟော့လိုင်းဖုန်းနံပါတ်တွေဖော်ပြပေးထားတာရှိပါတယ်အဲဒီဟော့လိုင်းဖုန်းနံပါတ်တွေကိုအချိန်မြင့်ဆက်သွယ်ပြီးတော့မှကျွန်တော်သတင်းပေးဆောင်ရွက်နိုင်ကြောင်းပြောကြားလိုပါတယ